ကျွန်တော်ကဒီထောင်ထဲမှာဆိုလို့ရှိရင်စောက်ရမ်းကြမ်းဒီထောင်မှာရှိတဲ့လူတွေအကုန်လုံးကျွန်တော်လက်အောက်မှာပြားပြားဝတ်နေလူမိုက်ကြော်ကြီးတော့ဘယ်သူမှမမီဘူးကွာအနမေယလူမိုက်ကြော်ငါပြောင်းနေရ3နှစ်လောက်ရှိငါဘယ်လိုပြောင်းနေရလဲသိမလဲငါဒူးဆမ်းတဲ့ပိစာရိုက်မှမရိုက်ပြီ What အဲ့တော့အခုငါ page မှာငါရိုက်ပြီဒီထောင်မှာရှိတဲ့ကောင်တွေအားလုံးငါဒါမှသွေးဆွန်းမှုတဲ့ကောင်တွေวิ่งส่งรูแล้วอายุอ่ะโหยดีกว่ามาชินดีมั้ยนี่ลูกอ่ะลายได้ไปป่ะอ๋อทีนี้อ่ะโดนมาโยนนี่อ่ะตามมั้ยอูเลซาหมองจ่อยีอ่ะငငယ်ကထိန်းကြောက်မဲ့လူကြီးတွေမရှိခဲ့ဘူး။အရန်ဆိုတာ။အဲ့ဒါဦးလေးကဘယ်ရောက်နေလို့လဲ။ KTV ရောက်နေတယ်။ချစ်ဒီရရှော့။ Oh! ဦးလေးသားဆိုးရဆိုးရလေဘယ်လိုလေးဆိုးရလဲရှင်။အော်။တမီးရဲ့။ What? Hey!မဲအခုလို့ຫນွယ်သိုးဆက်ခိုးနေငါဆိုးမဆိုးနဲ့နော်ຫນွယ်သိုးဆိုးတာဗာသိရှိလို့လဲလို့ဖေရလဲမင်းຫນွယ်သိုးဆက်ခိုးနေမယ်ဆိုရင်မင်းငါဒွေးကြီးဖျက်ပြစ်မယ် Oh my god ငါဘယ်လောက်ပဲဆိုးခဲ့မိုက်ခဲ့ရက်ဆက်ခဲ့ငါ့ကိုအားပေးတဲ့ဖန်ကဲတွေကတော့ရှိနေတော့မယ်ကွာဟိုကိုကြီးတည်းကခေါင်းဆိုးကျိုးနေတယ်အဲ့ဒါမရှိနဲ့ငါကြီးရည်တယ်လို့ကြီးတာပေါ့ငါကြီးရည်ပြီလို့လည်းအိုက်တိုင်းနဲ့ဘာကြောင်လဲ What the f**k ရှမ်းစက်ကြကျွန်မတို့ကလေလူမိုက်ကျော်ရောရှမ်း crazy ဖြစ်တာလောက်တောင်ကြိုက်လဲလို့ရှင်လေလူမိုက်ကျော်ပြန်ထွက်လာတဲ့ချိန်ကကျွန်မတို့ fan တွေအားလုံးစုပေါင်းပြီးတော့ဒါလေးတစ်စီးလက်ဆောင်ပေးမှာ surprise လို့ချစ်တာ idol ဒီထောင်ထဲမှာငါလို့ကြမ်းတမ်းရက်ဆက်တဲ့လူမိုက်တယောက်ထပ်ပြီးရှိနေတော့မှာမဟုတ်ဘူး။ဘာဖြစ်လို့လဲသိလား။ငါမကြခင်လွတ်တော့မှာလေ။ဟာကြောင်းဆောက်ယူလို့ထိုင်နေနေတဲ့။ဒီထွက်လို့ရပြီ။ဟိုမင်းဖန်ရဲ့ရမင်းတော့ကားစီးထည့်ပြီးရော။ Okay okay ညာလာပြီလာပြီ။နောက်ဆုံးတော့လူမိုက်ကျော်ကြီးလူမြောက်ခဲ့ပြီကွာဖန်နေပြီးတဲ့ကားလေးတစ်စီးနဲ့ငါဘွားကြီးကပြီးပြည့်ဆုံးသွားပြီအဲ့ဒါဆောက်ဖို့လုပ်နေတာကားမစီးဘူးတဲ့လူမိုက်ကျော်ကြီးတယောက်ဖန်ခဲ့ကျေးဇူးနဲ့ကားစီးနေရပြီညဘာကိစ္စရှိလို့မင်းကားအလူရောထိန်းသိမ်းလိုက်ပြီ What ဟာဘာလို့တော့ဒါကျွန်တော်ဖန်ကဲတွေဝယ်ပေးတာကားအစ်စ်လေးလေအေးလေအဲ့ဒီကားဝိတောက်ကြီးလေဟာ